ဘလတိုင်းလေးလို့ပြောလိုက်ရင်ကွာလူရန်တော့နေရာလုံးသားတွေချောကလက်တွေပဲပြင်မိမှာဒါပေမဲ့ဒီနေ့ရက်တွေနောက်ကွယ်မှာသူဆုံးခဲ့တဲ့တမိုင်းကြောင်းတွေအရှိတ်တက်ပေးခဲ့တဲ့သူရဲကောင်းတယောက်ရှိတယ်ဆိုတာသင်သိပါသလား Story Spare မြန်မာကနေဒီနေ့မှာတော့ဘလတိုင်းလေးရဲ့အစားပြရလှုပ်ရှားများကိုတင်ဆက်ပေးကြပါလွန်ခဲ့သောနှစ်ပေါင်း1900ကျော်ကွာရှစ်ရောမှဒုတိယမြတ်ကလော့တရက်ဆိုရဲဧကရစ်မေတဘာရှိခဲ့ဘူးတယ်သူဟာစစ်တပ်ရောက်ရန်နှစ်သက်ပြီးအင်အားကြီးမှတဲ့စစ်တပ်ကိုလိုချင်ခဲ့သူပါဒါပေမဲ့သူသတိထားမိတာအိမ်တော်တဲ့စစ်သားတွေကစစ်ပွဲတွေမှာစိတ်အားထက်သန်မှုနေလာတာပဲဒါကြောင့်ပဲသူကအမိတကူထုတ်ပြန်ခဲ့အဲ့ဒါကတော့ရောမစစ်သားတွေကလက်ထပ်ခွင့်မရှိဆိုတဲ့အမိတကူထုတ်ပြန်ခဲ့ဒီလိုခက်ခဲတဲ့အချိန်မှာကွာစိန်ဘလတိုင်းလို့ခေါ်တဲ့ခရီးယန်ဖုန်းတော်ကြီးတစ်ပါးရှိခဲ့တယ်ဘယင်းအမိကိုမတရားဘူးလို့မြင်တဲ့စိန်ဘလတိုင်းကချစ်ချစ်မြတ်တာကိုတန်ဖိုးထားတယ်ဒါကြောင့်သူကချစ်သူစုံတွေကွာတိုက်စေးလက်ထပ်ပေးတယ်ဒါပြင်ကွာဒီလှုပ်ဝက်ချက်ကကွာတာချင်မကန်ခဲ့ဘူးဘယင်းကလော်တီရဲ့နားရဲရောက်သွားဒီအချိန်မှာဘလတိုင်းကိုဖန်စီပြီးထောင်းထဲထည့်လိုက်ခဲ့သူလှုပ်ခဲ့တာတော့ချစ်ချစ်မြတ်တာအတွက်ပဲဒါပေမဲ့ရောမဥပဒေရသူကရာဇဝတ်သားတအုပ်ဖြစ်သွားတယ်သူထောင်းထဲမှာချစ်နေစဉ်ကွာထောင်မှုရဲ့မျက်မြင်သမီးလေးကိုဖရွန်ယူကဘလတိုင်းဆိုပြီးတော့နောက်ဆုံးစာလေးသူပေးသားခဲ့တယ်အဲ့ဒီလိုနဲ့ပဲဖေဖော်ဝါရီ14ရက်နေ့ရောက်တဲ့အချိန်မှာတော့ဘယင်းကသူ့ကိုကွန်မြတ်ခဲ့တယ်နောက်ပိုင်းမှာကွာဖုန်းလုံးကြီးတွေကစင်ဘလတိုင်းကွန်ပျူတာအနေနဲ့ဖေဖော်ဝါရီ14ရက်နေ့ရောက်တိုင်းဘလတိုင်းလေးဆိုပြီးတော့သတ်မှတ်ခဲ့ကြတယ်တမန်ကြောင့်လည်းဘယ်လိုပဲရှိခဲ့ကွာချစ်ချင်းမြတ်တာဆိုတာထားရပါပဲဖေဖော်ဝါရီ14ရက်ဆိုတာဒီဆိုတဲ့ခုတည်းမဟုတ်ပါဘူးကိုရှိရတဲ့သူတွေကိုဘယ်လောက်တန်ဖိုးထားကြအောင်ပြသကိုရတဲ့နေ့တစ်နေ့ပါအားလုံးပဲပြောချင်စရာဘလတိုင်းလေးဖြစ်ပါသေးဗျာ